Hello ဖေဖေပါဖေဖေဒီနေ့အသားကြောက်လေးတွေကိုခင်းကျင်သေးနဲ့ချက်မှာပါငါးချိုထားတဲ့စီလေးနဲ့ပဲပြန်ချက်ပါမယ်စီလေးပူလာရင်တော့အစိမ့်မုံနဲ့ချက်သွန်အဖြူနေထောင်းထားတာလေးကိုစီတက်လိုက်ပါမယ်ရုပ်သီးလေးချက်သွားရင်တော့ညှက်ထားတဲ့ခင်းကျင်သီးလေးတွေထည့်ပြီးတော့ကြာလေးစီတက်လိုက်ပါတယ်ခရမ်းကျင်သီးတွေကြည်သွားတဲ့အထိစီတက်ချင်တာဆိုတော့နည်းနည်းကြာလေးတော့မှွေလိုက်ပါတယ်ခရမ်းကျင်သီးကိုအနှစ်ဖြစ်တဲ့အထိမှွေပြီးသွားပြီဆိုလို့ရှိရင်တော့အရသာအတွက်အချိုမှုန်လေးနည်းနည်းနဲ့ငပြားရည်လေးထည့်ပါမယ်ငပြားရည်ထည့်ပြီးတာနဲ့ငချောက်လေးတန်းထည့်ပြီးတော့မှွေလိုက်ပါမယ်ငချောက်အသားကျက်သွားတဲ့ဒီခရမ်းကျင်သီးနဲ့ရောပြီးတော့မှွေပေးလိုက်ပါတယ်ငချောက်စီပြန်သွားပြီဆိုလို့ရှိရင်တော့ရေလေးနည်းနည်းလောက်ထည့်ပြီးတော့အဖုံးအုပ်ပြီးတော့စူအောင်တည်ထားလိုက်ပါမယ်ရှည်ခမ်းသွားပြီဆိုလို့ရှိရင်တော့စားကျင်စရာငချောက်ခရမ်းကျင်သီးစီပြန်ဟင်းလေးတစ်ခွက်ရပါပြီအဆုံးထိကြည့်ပြီးလို့ကျေးဇူးပါ